တပည့်တော်ကြီးရှင်ပေထရုရဲ့ဦးဆောင်မှုနဲ့တခြားသောတပည့်တော်ကြီးများစုစုပေါင်းတပည့်တော်ခုနှစ်ပါးတို့ငါးဖန်သွားကြတယ်။အပေမဲ့လည်းတညလုံးငါးတကောင်မှမမိကြပါဘူး။ယေရှုကိုယ်တော်ကငါမဖမ်းမိခြင်းအတွေ့အကြုံကိုအသုံးပြုပြီးသူ၏အမှန်တကယ်ရှင်ပြန်ထမြောက်ခြင်းကိုတပည့်တော်တို့အားဖော်ပြတော်မူတယ်။ရှင်ပြန်ထမြောက်တော်မူသောခန္ဓာဖြင့်ကိုယ်တော်ရှင်ကမ်းခြေမှရက်လျက်ရှိတယ်။တပည့်တော်ကြီးများအာကိုအာထာပြုကြရမယ့်သူဖြစ်ပါတယ်။ကိုတော်ရှင်မိန်တော်မူတဲ့အတိုင်းပိုက်ကွန်ကိုချကြတဲ့အခါငါအမြောက်အများမိကြတယ်။အာလုံးအတွက်နနက်စာကိုကိုတော်ရှင်ပေထရုနဲ့အတူပြင်ဆင်တော်မူတယ်။ယေရှုကိုတော်ကမုန်းကိုယူပြီးသူတို့ကိုပေးတော်မူတယ်။ငါကိုလည်းပေးတော်မူပါတယ်။တွေ့ကြုံခဲ့ပူးသောအချိန်တွေများကိုပြန်လည်ပြုခြင်းဖြင့်ကိုတော်သည်သူတို့နဲ့အမြဲရှိခဲ့သူအမှန်တကယ်ရှင်ပြန်ထွက်မြောက်တယ်ဆိုတာဖော်ပြတော်မူပါတယ်။သူတို့လည်းမှတ်မိသွားကြတယ်။သူတို့အားနနက်စာကြွေးတော်မူပြီးနောက်တာဝန်ကိုလည်းပေးအပ်တော်မူတယ်။အထူးသဖြင့်ရှင်ပေထရုအားငါ့ကိုချစ်တော်လို့၃ချိန်၃ခါမေးတော်မူတယ်။ကိုတော်ရှင်တပည့်တော်ကြီးများကိုကြွေးမွေးခဲ့သလိုကိုတော်ဤသူစုကိုလည်းကြွေးမွေးစေခြင်းနဲ့ကိုတော်ရှင်ကတပည့်တော်ကြီးများအားအစေခံသလိုသူဤသူစုကိုအစေခံခြင်းအမှုကိုပြုဖို့တပည့်တော်တို့အားမိန့်တော်မူတယ်။သူရဲ့သူစုကိုကြည်ရှုစောင့်ရှောက်ပေးဖို့ကာကွယ်ပေးဖို့အလိုရှိတော်မူပါတယ်။မိမိအလိုရှိရာကိုမိန့်တော်မူမီမိမိကအရင်ပုံသက်သေးကောင်းပြတော်မူတယ်။အာကာဘေမြစ်တာအရှင်ဖြစ်ပါတယ်။အာကာဘေချစ်ချင်းသည်စိတ်လှုပ်ရှား၍ဖြစ်ပေါ်လာသောချစ်ချင်းမဟုတ်အာကာဘေအချစ်သည်ဘုရားသခင်၏ချစ်ချင်းဖြစ်တယ်။အာကာဘေအချစ်သည်ဘုရားသခင်တပါတီသောသားတော်အတွက်ထားရှိသောချစ်ချင်းဖြစ်ပါတယ်။လူတို့အတွက်တပါတီသောသားတော်ကိုအသက်စွန့်စေခြင်းဖြင့်ဘုရားသခင်ရဲ့အာကာဘေအချစ်သည်ပြည့်ပြည့်စုံစွာပေါ်ပြခြင်းခံရတယ်။အာကာဘေအချစ်သည်ယုံကြည်သူတို့ကိုအတူတကွစုယုံစေတယ်။အာကာဘေအချစ်သည်ယုံကြည်သူတို့မှလူအလုံးအတွက်ထားရှိရမယ့်အချစ်ဖြစ်ပါလေ။အာကာဘေအချစ်သည်ခရစ်တော်၌ထားရှိသောနာခံခြင်းအပြင်တည်တည်ပြခြင်းခံရတယ်။သင်တို့အလုံးကိုဖျားသခင်ကောင်းချီးပေးပါစေ။